ိုင်းပေါင်းဆရာတော်ရဲ့ထူးခြားချက်များဆရာတော်ရဲ့ထူးခြားချက်များမှာနံပါတ်1ငယ်စဉ်ကလေးကစပြီးတက်တက်လို့ဖုံးပြီးခြင်းနံပါတ်2ငယ်စဉ်ကလေးကစလို့ကမ္မတန်ဘာဝနာကြည်ကြံခြင်းနံပါတ်3လူသူကင်းမြဲတဲ့တောတောင်တွင်ရှိဂရိမာတဘာရီမကြောက်မရွံ့တရားအားထုတ်ခြင်းနံပါတ်4ဘာသာစကားအမျိုးမျိုးစာပေမျိုးမျိုးသင်ယူခြင်းမပြုဘဲအလိုလိုတက်မြောင်နေခြင်းနံပါတ်5မတ်တပ်အနေထားနဲ့ခုနှစ်ရက်တိုင်တိုင်မလုံမရှားဘဲတစက်တည်းကြည်ကြံနိုင်ခြင်းနံပါတ်6ထိုင်လျက်အနေထားနဲ့ခုနှစ်ရက်တိုင်တိုင်တထိုင်နေတရားအားထုတ်နိုင်ခြင်းနံပါတ်9ဝါရင်3လအတွင်းကိုသို့မဟုတ်တောတောင်တနေရရာမှာစင်စက်မပြတ်တရားထိုင်ခြင်းနံပါတ်10ဝါရင်3လကုအောင်နေစဉ်စုံမောင်းပေးခြင်းမရှိဘဲတတိတဦးတပုများကိုသာအာဟာရအဖြစ်မိဝဲခြင်းနံပါတ်9ဝါရင်3လကာလအတွင်းအမြင့်မြဝစီပိတ်ကြင်ကြံခြင်းနံပါတ်10လူနဲ့တော်ဝါတို့အားတွင်တင်ဆုံးမဩဝါဒစကားကိုတရားတော်များနာပွားနေခြင်းမှာအလိုလိုပေါ်ပေါက်လာခြင်းနံပါတ်11လူနဲ့တော်ဝါအလုံးအစဉ်တည်းမခွဲကြပေမျက်မျှတတမေတ္တာထားဆက်ဆံခြင်းနံပါတ်12အများတကာမှာအလွန်ချမ်းနေပြီးခနဲ့ချေအိအပြည့်စုံနဲ့သွာလာနေတိုင်းတော့လေဆရာတော်မှာဗလာချေဖြင့်ကြော်တော်မူခြင်းနံပါတ်13အများတကာမှာအလွန်ပူလောင်နေတဲ့ကြောက်ခဲကြောက်ဆွရဲ့အသေးပြင်းများမှာခနဲ့နဲ့သာသွာလာလို့ရတဲ့နေရာများမှာလေဆရာတော်မှာဗလာချေဖြင့်သာကြွချီတော်မူခြင်းနံပါတ်14ရွှေငွေယတနာအဝိစာအသုံးဆောင်အစားအစာတွေအလုံးကိုနှမျောတွန့်လို့ခြင်းမရှိဘဲလူအများကိုဒါနပေးလိုခြင်းနံပါတ်15မရှိမတွက်နိုင်သောတာသနိကအဆောင်အုံဇီရီပထိုးတိဆောင်ရင်လုပ်ငန်းမှုမှာပါဝင်လှူဒန်းခြင်းနံပါတ်16ယနေ့ရက်ဝေးမြည်သည့်နိုင်ငံမြည်သည့်နေရာဌာနကိုမဆိုအထိတ်တန်ပြုပါကအကဲကဲမရှိကြောက်ရွံ့တော်မူနိုင်ခြင်းနံပါတ်19မိမိရဲ့အတိတ်ဘဝအဆက်ဆက်ကိုသိတော်မူခြင်းနံပါတ်18မိမိရဲ့အနာဂတ်ကိုကြိုတင်သိတော်မူခြင်းနံပါတ်19ညနာမြင်ုံများဖြင့်တပတ်သား၏အတွင်းစိတ်ကိုသိတော်မူခြင်းနံပါတ်20နေ့စဉ်နနညမပြတ်မြတ်စွာဘုရားတန်ဝိပုစ္စုတောင်းမေတ္တာပို့သားခြင်းနံပါတ်21ဗုဒ္ဓသာသနာဆိုင်ရာတကောကြီးအထူးမြတ်နေရာဌာနအလုံးကိုသိမြင်တော်မူခြင်းနံပါတ်22သီလတမာရီကုံကြောင့်အစိမ့်ရှိတရားများအကြိုက်ခံရခြင်းမရှိခြင်းနံပါတ်23ကိုယ်ခန္ဓာမကြည်မသိမနှိမ့်မမြင့်ဘဝမပိအတန်ဩဇာရှိခြင်းလူအများကသူတတ်ငါပူးမြော်လိုခြင်းတကြိမ်တည်းမကလှူရန်လိုခြင်းတရားနာပြီးရင်ထက်မှန်နာလိုခြင်းတရင်ကြောင့်ဖြင့်ပူးမြော်လိုစိတ်အလိုလိုပေါ်ပေါက်ခြင်းနံပါတ်24မြန်မာနိုင်ငံထိုင်းနိုင်ငံလောနိုင်ငံတရုတ်ပြည်သူတမရနိုင်ငံဘူတန်နိုင်ငံတို့မှဆရာတော်များကဘွန်းတဆိတ်စက်ကဲ့ခြင်းကိုခံရခြင်းတို့ဖြစ်ကြောင်းထက်မှန်သိရပါသည်မိုင်ပုံးဆရာတော်ဗတ္တန္နာညာနာတံရာကသုံးနှစ်ကာလတိုင်တိုင်ဂုဘိတရားကြည်ကြံအားထုတ်တော်မူပါရီ။ဒါကြောင့်စံတော်များနဲ့မုတ်စိတ်နှကံမွေများရှင်လျားနေလျက်ရှိသည်ကိုတွေ့ရပြီးဂုကထွက်လာပြီးမှတော့စံတော်များရှိပေထားသည်ကိုတွေ့ရှိရပါရီ။ဆရာတော်ကဂုဘိတရားကြည်နေစဉ်တွင်တိတိဆုံးသာဖုံးပြရလို့သိရပါရီ။ဆရာတော်ကိုဘူးမြော်ဘူးနဲ့တရားနိုင်ယူနိုင်မှုအတွက်မြန်မာနိုင်ငံရှမ်းပြည်နယ်တွင်ရှိတိုင်းရင်းသားများတာချီလေးမြို့နယ်မှတိုင်းရင်းသားများအပါအဝင်ထိုင်းနိုင်ငံဘက်မှဆရာတော်ကိုကြည်ညိုကြသူများကဆရာတော်ရှိရာသွားရောက်ပူးမြော်ကြသည်မှာလူဦးရေထောင်ထောင်မကရှိတယ်လို့သိရပါတယ်။မိုင်ပုံးဆရာတော်ကငေးစင်ကလေးကတရားဓမ္မကြည်ကြံပွားများအားထုတ်ခြင်းအကျင့်သီလမြဲမြံမှုရှိခြင်းဇေရီပုထုများစွာတည်ထားပြီးသာသနာပြုခြင်းတို့ကြောင့်မြန်မာပြည်မှတိုင်းရင်းသားများရှမ်းတိုင်းရင်းသားများအပြင်ထိုင်းနိုင်ငံမှာလေကြည်ညိုကိုးကွယ်သူများများပြားကြောင်တွေ့ရှိရပါတယ်။မိုင်ပုံဆရာတော်ကြီးတက်တော်ရာချိုရှိပြီးသာသနာပြုနိုင်ပါစေကြောင်းစွမောကောင်တောင်းရင်ကဓမ္မမိတ်ဆွေပေါင်းလေကျမ်းမာကျမ်းသာကြပါစီရှင်။ဟုတ်ကဲ့ပါဒီကနေ့မှာတင်ဆက်ပေးလိုက်တဲ့အကြောင်းအရာလေးကိုမွေးရင်ရှိသားသူကလေလီစာစွာနဲ့ credit ပေးပါရရှင်။နားဆင်အားပေးကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးတူပဲတင်ရှိပါရရှင်။